ခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်နဲ့တရိုက်ပြန်တမ်းခြင်းမရှိသေးတဲ့ဘရူနိုင်းနဲ့ဗီယက်နမ်နိုင်ငံလေးကြောင်းလိုင်းတွေကပြန်တမ်းမှုရှိရဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ လက်ရှိမှာရန်ကုန်မြို့နယ်တရိုက်ခီးစဉ်ပြန်တမ်းမှုမရှိသေးတဲ့အာဆီယံနိုင်ငံတွေဖြစ်တဲ့ဘရူနိုင်းနိုင်ငံနဲ့ဗီယက်နမ်နိုင်ငံတွေကလေကြောင်းလိုင်းတွေဟာရန်ကုန်နဲ့တရိုက်ခီးစဉ်ပြေးဆွဲဖို့ညှိနှိုင်းမှုတွေရှိနေရလို့ရန်ကုန်ပြည်ပဆိုင်ရာလေးစိမ်းမှတာဝန်ရှိသူတို့ရဲ့ပြောကြားချက်အရသိရပါတယ်။ ထားအပြင်လက်ရှိခီးစဉ်တွေပြေးဆွဲနေတဲ့နိုင်ငံတကာလေကြောင်းလိုင်းတွေကလည်းအခောက်ရေတိုးမြင့်ပြန်တမ်းမှုညှိနှိုင်းမှုတွေရှိနေပါတယ်။ လက်ရှိလိုင်းသစ်တိုးချဲ့မဲ့ခီးစဉ်တွေမှာလည်းထိုင်းနိုင်ငံဘန်ကောက်မြို့အခြေပြုပြေးဆွဲလျက်ရှိတဲ့တိုင်ဂါအဲလေကြောင်းလိုင်းနဲ့စင်ကာပူနိုင်ငံအခြေပြုပြေးဆွဲနေတဲ့တိုင်ဂါအဲလေကြောင်းလိုင်းဘစ်စ်နက်အဲလေကြောင်းလိုင်းနဲ့စင်ကာပူနိုင်ငံအခြေပြုပြေးဆွဲနေတဲ့တိုင်ဂါအဲလေကြောင်းလိုင်းတွေဟာအခုနှစ်ပွင့်လင်းရာသီကာလဖြစ်တဲ့စက်တင်ဘာလ10ရက်စတင်ပြီးမြန်မာနိုင်ငံန
line ရှိပြီးပြည်ရင်းလေကြောင်းလိုင်း9လိုင်းရှိရလို့သိရပါတယ်ရှင်။